الحمد لله وكفى وسلام على عباده الذين اصطفى. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. وإذ قال ربك للملائكة إني جاعل في الأرض خليفة. آمنت بالله صدق الله مولانا العزيز. اللهم صل على محمد في أول كلامنا، اللهم صل على محمد في أوسط كلامنا، اللهم صل على محمد في آخر كلامنا. لذا أتى مسلم يا خليا أن شجاء تمن آدم على سهله โลกมานี้นี่โลกมานี้ไทยนี่ได้ลูกดาริเยกะนะอุอสะอสะตะเนียบิบิวะเมซุชิลูกดาอาลองเยผะกินผิดตะมะนออาดัมอะลัยฮิสสลามซุลุชิลูกดาอาลองเยผะกินผิดอัลลอฮ์ชิงกาตะมะนออาดัมอะลัยฮิสสลามเนี่ยปุญญะนูมะพันซิงเกอัลลอฮ์ชิงกาตะมะนออาดัมอะลัยฮิสสลามซู ตมนออาดัมอะลัยฮิสสลามเนี่ยปุญญะกูผ่านซิงเกอันนี้อัลลอฮ์ชิงกาก้องเกตมะนูกูอัลลอฮ์ชิอะเมชูมะจามีมางาชิบีจีเนี่ยผ่านซิงเกผ่านซิงเกตมะนูกูผ่านซิงเกอะดิผ่านซิงเกฮะตะวามีปฐุมีมางาอัลลอฮ์ชิยะคิลาฟะห์ซุลัยซูลูกูยายูไปซันเกยาชิมะผิดดิไอ้โลเมชิบีเนาะมา အဲ့တော့အာဒမ်အလိုင်းဆလမ်ရဲ့ပုံကျမ်းကိုမြေကြီးနဲ့ပြုလုပ်ပြီးတော့မှအလ္လာရှင်ကအဲ့ဒီမြေကြီးနဲ့ပြုလုပ်ထားတဲ့အဲ့ဒီပုံကျမ်းကိုအတက်ဝိညာဉ်ကိုထည့်ဖို့အတွက်အတက်ဝိညာဉ်ကိုမှုတ်ပြီးတော့ထည့်လိုက်အဲ့တော့ထည့်လိုက်တဲ့အချိန်မှာတမဟုတ်ချင်းမဲ့အဲ့ဒီတက်ရှိလူသားဖြစ်သွားအဲ့မှာဖရစ်တာဒီအားလုံးကိုစကြေတာလုပ်ဖို့ တမန်တော်အာဒမ်အလိုင်းဆလမ်ရှင်မှာဖရစ်တာဒီအားလုံးကိုစကြေတာလုပ်ဖို့အမိကိုပေးတယ်အဲ့ဒီကမှာဖရစ်တာဒီအားလုံးကအလိုက်အမိကိုနာခံစွာနဲ့ပဲစကြေတာကိုပြုလုပ်ကြတယ်တို့တော့အဲ့ဒီထဲမှာရှိုက်တန်လောက်ခေါ်တယ်မာနထောင်သွားတယ်ဒီမာဒူဒူဟလာဒီရှိုက်တန်ကမာနထောင်ပြီးစကြေတာမလုပ်ဘဲငင်းဆိုင်နေ သူပါပြောနေကျွန်တော်ဟာသူ့ထက်တာလေအလ္လာရှင်ကကျွန်တော်ကိုမီးနဲ့ဖန်ဆင်းတော်မူခဲ့တဲ့အာဒမ်ကိုမြေကြီးနဲ့ဖန်ဆင်းထားတာဖြစ်တယ်ဆိုပြီးတော့အဲ့လိုပြောပြီးတော့ရှိုက်တန်ဟာလာနတ်အငြင်းထောင်ရလာနတ်တင့်ခဲ့အဲ့လိုလာနတ်တင့်သွားတော့ရှိုက်တန်ကဟလာဟလာလူသားတွေကိုအင်ယူထားခဲ့အာဒမ်အလိုင်းဆလမ်ရဲ့သားတွေမြေကြီးဆက်ဆက်ပေါ်မှာရန်ယူထားခဲ့ အဲ့ဒီရှိုက်တန်ကအဲ့ဒီရှိုက်တန်ကကျွန်တော်တို့ရဲ့ပုံမှာအဲ့ဒီအညိုးနဲ့ပဲဒီနေ့ကျွန်တော်တို့ကိုဟာလာဟာလာညီမျိုးစုံနဲ့နောက်ရှက်ပုံစံမျိုးစုံနဲ့နောက်ရှက်ပုံစံမျိုးစုံနဲ့ကျွန်တော်တို့ကိုဟာလာနမာဇ်ဒီမဖတ်ပြအောင်ရိုးစာဒီမထားပြအောင်တနည်းအားဖြင့်ဆိုရမယ်ဆိုရှင်ကျွန်တော်တို့အစ္စလာမ်သာသနာကိုဟာလာမာနာကြီးနိုင်တဲ့တိဆောက် တနည်းအားဖြင့်ဆိုရမယ်ဆိုရှင်မန္တန်ကြီးနားရတဲ့လာအီလာဟာအစ်လာအလ္လာဟ်ဟာလာဟာလာဘယ်ဖန်ခြင်းကမှာခောက်ခုဝခြင်းခံနိုင်ခြင်းမရှိဘူးအစ်လာအလ္လာဟ်အလ္လာရှင်တပါးလေးပဲခောက်ခုဝတဲ့တုံးတော့အရှိဖြစ်တယ်မုဟမ္မဒုရ်ရာဆူလ်လာတမန်တော်ကြီးမုဟမ္မဒ်မုစတဖာဆလ္လာလ္လာဟူအလัยဟိဝဆလမ်ဟာဆိုလို့ချင်း ကျွန်တော်တို့အားလုံးရဲ့နဗီတမန်တော်ဖြစ်တဲ့ဆိုတာကိုကျွန်တော်တို့တက်တည်ခဲ့ရတယ်။နမနိကပါလေနမာဇ်ကိုစောင့်ဆောင်။နမသုံးကပါလေဇကာတ်လို့ခေါ်တဲ့စည်ရင်းသားဒါနာကြီးကိုပေးဆောင်ရတယ်။နမလီကပါလို့ဆိုပါလေဆိုရှင်အခုလိုရမဇန်လမှာပူဇော်ထားရတယ်။နမငါးကဆိုလို့ရှိရင်ဟဇ်ရာဒီရောက်တာပြီဆိုလို့ရှိရင်ဟဇ်ကိုထိုက်တဲ့ထိုက်တာဟဇ်ကိုပြုလို့ရတယ်။အဒီအချက်ကြီးငါးချက်ကိုမလုပ်ချ
أقول رمضان لا يلا بي في رمضان لا يلا يا كما هلا أونزان ميوزم توها روزا روزا متحا هلا أونزان ميوزم
حنا نوزاري متابع شيطان نوزم نوشن အဲ့တော့ဒီစားတဲ့မိတ်ဆွေများခင်ဗျာအခုလိုရမ်ဇန်လကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့တွေကရမ်ဇန်ကိုကျွန်တော်တွေကကြိုဆိုနေရဆဟာဘာတွေသူတို့ရှိရင်ဟလာရှေ့ရခင်ကျွန်တော်တို့ဆိုဆိုဟလာလက်ထက်မှာဆဟာဘာတွေဟလာဒီဆဟာဘာတွေကဆိုလို့ရှိရင်ဒီရမ်ဇန်ကို၆လအရင်ကကြိုဆိုတယ်အဲ့လိုဒီကျွန်တော်တွေကဟလာဒီရမ်ဇန်လကိုရောက်လာပြီဆိုကျွန်တော်တို့ကလူသားထားရမယ် ညမှာတရာဝီနမာဇ်ကိုဖတ်မယ်ဟုတ်လားမနက်မှာကျွန်တော်စေရင်သမင်းကိုထားစားမယ်နေ့မှာကျွန်တော်ဒီကဝီဇာကိုထားရမှာဖြစ်မှာဖြစ်အဲ့တော့တရာဝီနမာဇ်ပတ်တယ်ပတ်သက်ပြီးတော့ကျွန်တော်ဆက်စပ်မိတ်ရှိအကျဉ်းသူဟာလာမြရမဇန်မှာအလ္လာရှင်ပေးထားတဲ့ခရီးတွေကိုယုံကြည်မယ်အလ္လာရှင်ချီးမြှင့်တဲ့ဟုတ်လားသဝါဘ်တွေကိုမျှော်ကိုးပြီးတော့မှ အဲ့လိုပဲကျွန်တော်တို့ကညမှာထပြီးတော့စေဒီသမင်းစားရမယ်ဒီစေဒီသမင်းစားရင်ဆိုလို့ရှိရင်စွန်နှစ်ဖြစ်တယ်။တနေ့ဆိုဟာဘာတော်ဆိုတနေ့ဆိုဟာဘာတော်ကဟဲ့လားကျွန်တော်ဆက်ဆံချီရောက်လာရောက်လာချင်တော့အဲ့မှာကျွန်တော်ဆက်ဆံစေဒီစားနေတာဘယ်လိုက်ကျွန်တော်ဆက်ဆံစေဒီစားနေတဲ့အချိန်မှာဆိုဟာဘာတော်ကရောက်တယ်အဲ့ဒီမှာအဲ့ဆိုဟာဘာတော်ကကျွန်တော်စေဒီစားနေတယ်အဲ့ဒီမှာကျွန်တော်ဆ
لو بيدو ماري سيري مسامي نا روزا متحاني دنیا بھی بيو آئے سيري مسامي نا مني جاني سوني ما تمانو اسا سنسا آئے گا ہمیشی لیدا دل میں سنیا سنیا تی رمزان لاما تنورو لیگا ساتا ہوں نا پتا بھی تنورو لیگا حرام اسادا کو شاو دیا حرام اسادا کو شاو دیا تمنو اسا سن دی حرام اسادا ہوں نا پتا بھی بلو میشی کے لئے سرسی تمنو اسا سن میشی رو بھی ہاں پورے اتس زیویں گو پائیں سرو مدو اللہ شمیں یہ کسام لودائے غم آئی تھے میں حرام اسادا کلو ٹھے لئے سرو شی أي حرام أساتا وجاو أي لدائي يبقاو ليزي كلو دي عمل دي ملكة دي كيا ما محو موزن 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 هلا تلو مميا دي لاما تنوري کا دواري تاوم دي عمل دي لو مي أي لو دي لو دي أي لو دي عمل لو دي أي لو دي دوار تاوم دي كما أري دواري أري عمل دي لكا بودو تنوري کا حرام سوري أي آدي دي عمل شان جيا ما بشي سلا بيجا تمارا سلا ہمیشی حلال حلال نے حرام کو نالے بولے حرام نے حلال کو نالے بولے تمارا سلا ہمیشی بخاری جنمہ مجا کے مارے کھت کھی یولا لگے اری کھت کھی لیہا او سا بھی سینے بدر بیو حلال لا حرام لا ہوا بتو لوگا کہ یوسا یوسا تمارا سلا بخاری جنمہ دیکھے تالا کو یولا بھی سلا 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 حرام لا حرام لا بلو مکھوے جارا تروز یارا اکم سام سام ایلو ای کھکو تمہارو زمان میری ای کھکی یو لگے نا جا تنو لیہا سلوشی حرام روزی کو تنو لیہا شاوشی بیرو ما حرام روزی کو ساتا بیرو تنو لیہا دیلا ما عمل دیگا بیجیا ما چھتے تا جا اللہ شیئے تنو لی آلنگو دی رمزان تیین نگا نسان رمزان حلا ناو سویا تھی تنو لی کو حرام روزی نے سیری تمہیں گو سانا ہے گوئے اللہ شن چھمی نہیں بازی حلال روزی نے جنوری آلو وافی نہیں ہے توفیق اللہ شن چھمی نہیں بازی وآخر دعوانا الحمدللہ رب العالمین